မင်္ဂလာပါပရိသတ်ကြီးခင်ဗျာမြန်မာပရိသတ်တွေမစိမ့်တဲ့ BMF Fighter ကြီး Nick Diaz ကတော့ UFC လောကရဲ့ဂန်တဝင်းကစားသမားတူဖြစ်ပြီးအနားယူနေခဲ့တာကြာခဲ့ပါပြီ2022ခုနှစ်စက်တင်ဘာလတည်းက Tony Ferguson ကိုအနားယူနေခဲ့တာခုဆို4နှစ်နီးမှရှိခဲ့ပြီပဲဖြစ်ပါတယ်ပြီးခဲ့တဲ့တနင်္ဂနွေနေ့မှာတော့ဒီအချစ်တော် Fighter ကြီးဟာ Mike Perry နဲ့ MMA ပွဲပြန်လည်ထိုးတက်ခဲ့ပြီးအကွဲအပြေးပဲနဲ့ရှုံးနေသွားခဲ့ပါတယ်ဒီပွဲဟာလူအများစုထင်မှတ်ထားသလို UFC စင်မြင့်ထဲမှာကျင်းပခဲ့တာမဟုတ်ပဲ YouTuber ကနေ Professional လက်ဝှေ့သမားဖြစ်လာတဲ့ Jake Paul ရဲ့ MVP Promotion ကနေပထမဆုံးအကြိမ်ဖြစ် Netflix ရုပ်သံလိုင်းနဲ့ပူးပေါင်းပြီးတိုက်ရိုက်ထုတ်လွှင့်ပြသခဲ့တဲ့သမိုင်းဝင်ကိုယ်ပိုင်ပညာပွဲစဉ်ကြီးတစ်ခုဖြစ်ပါတယ်။ Nate Diaz နဲ့ Mike Perry တို့ရဲ့ Welterweight 5ကြီးပွဲစဉ်ဟာအစကတည်းကကြမ်းတမ်းခေတ်ထားမဲ့ပွဲစဉ်တစ်ခုဖြစ်လူပြောများနေခဲ့တာဖြစ်ပါတယ်။ပွဲစားတင်ကနေကတိုက်ခိုက်ရေးအထွေအကြုံရင့်ကျက်ပြီးကြမ်းတမ်းတဲ့ကစားဟန်ရှိတဲ့ Mike Perry ဟာ Nate Diaz ကိုပြင်းထန်တဲ့ထိုးချက်တွေနဲ့စတင်ဖိအားပေးခဲ့ပါတယ်အထူးသဖြင့်ပထမအချိန်မှတင် Mike Perry ရဲ့ပြင်းထန်လွန်းလာတဲ့ body shot တွေကြောင့် DS တယောက်အတော်လေးအထိနာပြီးအသက်ရှူတာခက်ခဲသွားခဲ့တာကိုတိတိတသားညင်တွေ့ခဲ့ရပါတယ်။ DS ဟာပုံမှန်တိုင်းသူ့ရဲ့အမှားထားဖြစ်တဲ့ jab ထိုးချက်တွေဘဲပြန်ကြပြန်တတိချက်တွေနဲ့တုံ့ပြန်ဖို့ကြိုးစားခဲ့ပြီး Mike Perry ကိုကျမ်းပြင်ပေါ်လွှဲချနိုင်ခဲ့တဲ့အခိုက်အတန့်အချို့ရှိခဲ့ပေမဲ့လည်း Mike Perry ရဲ့ခန်းစစ်နဲ့ပြန်လည်ရုံးထွက်နိုင်မှုကပိုမိုမြန်ဆန်နေခဲ့ပါတယ်ဒုတိယချီရပ်တဲ့အခါမှာတော့ကစားပွဲကပိုမိုချမ်းတမ်းလာပြီး Mike Perry ရဲ့ Inicat ကတောင်ညက်အချက်တွေနဲ့ညာလက်တီးပြင်းတွေက DS ရဲ့မျက်နှာပေါ်ကိုတိမမတ်အချင်းချင်းကျရောက်ခဲ့ပါတယ်ဒီတန်ရာတွေကြောင့် DS ရဲ့ညာဘက်မျက်ခုံးနဲ့မျက်နှာတစ်ခုလုံးသွေးချင်းနီးကသွေးတွေအဆက်မကက်စီးကျလာပြီးကစားပွဲကိုဆက်လက်ရှင်တိုင်းဖို့ခက်ခဲတဲ့အခြေအနေကိုဆက်ရောက်သွားခဲ့ရပါတယ်။ DS ဟာသူ့ရဲ့ထုံးစံတိုင်းဘလော့ပဲတန်ရာနောက်မဆုတ်တန်းကစားတဲ့စိတ်ဓာတ်ကြောင့်သွေးတွေကြားကဒီဆက်လက်တွန်းခံဖို့စ조사ခဲ့ပေမဲ့လည်းအသက်40နှစ်အရွယ်ရှိပြီဖြစ်တဲ့သူ့ရဲ့ခန္ဓာကိုယ်လှူရှားမှုတွေက Mike Perry ရဲ့အရှိန်ဟုန်ကိုမလိုက်နိုင်တော့ပါဘူး။ DS ဆိုတာတချင်းလုံးကထုတွေမှလေငားပဲလိုပါပဲဒုတိယကြီးပြီးဆုံးခါနေစက္ကန့်ပိုင်းအလိုမှာ Mike Perry ရဲ့ပြင်းထန်တဲ့ဒူးတိုက်ချက်တစ်ခုကြောင့် DS Cage ကွေရင်းရဲ့ချန်ပီယံဘောကိုလဲကျသွားခဲ့ပြီးဒုတိယကြီးပြီးဆုံးကြောင့်အချက်ပေးတန်ထွက်ပေါ်လာခဲ့ပါတယ်ဒုတိယကြီးပြီးသွားလို့ပါကန်းကောင်းသွားခဲ့တာပါအချိန်သားအနေငယ်ကျန်လို့ ground and pound တွေသာဆက်ထူလိုက်ရင်အဲ့ထဲကရှုံးမဲ့အခြေအနေရှိပါတယ်အချီနာချိန်မှာတော့ DS ရဲ့မျက်နှာပေါ်ကပြင်းထန်တဲ့ကွဲပြဲတိုင်ဟာတွေနဲ့မျက်လုံးထဲအထိသွေးတွေစီးကြနေတဲ့အခြေအနေကိုစစ်ဆေးဖို့အတွက်ကွင်းတွင်းဆရာဝန်ကိုခေါ်ယူခဲ့ရပါတယ်DS ရဲ့ကိုးပိုင်ကစားသမားထောင်းကလည်းသူတို့ရဲ့ကစားသမားဆက်လက်ရှင်းပြဖို့မဖြစ်နိုင်တော့တာကိုသိမြင်တဲ့အတွက်အရှုံးပေးတဲ့အထင်းငယ်အခြေပဝါကိုကွင်းထဲပစ်သွင်းပြီးပွဲကိုအကျပ်တန်းဆစ်ခဲ့ပါတယ်။ဒါကြောင့်တရားဝင်ရလာရာ Mike Perry ကဒုတိယကြီး9မိနစ်မှာတင်ဒေါက်တာပွဲရတန်ရကြောင့်အလဲထိုးစနစ်နဲ့အနိုင်ရရှိသွားခဲ့တာဖြစ်ပါတယ်။ MMA ဘောကနေခိတခဏအလန်းဝေကွာပြီး boxing လောကတဲ့ဝင်းရောက်က Jake Paul ကိုရှုံးနေခဲ့ဘူးတို့ George Masvidal ကိုအနိုင်ယူပြီးနောက် MMA လောကတဲ့ကိုအောင်ရောင်မြင်မြင်ထမ်းလောက်ဖို့စ조사ခဲ့တဲ့ Nate Diaz ရဲ့အိမ်မက်တွေဟာဒီပွဲမှာတင်အကြီးအကျယ်ပျက်စီးသွားခဲ့ရပါတယ်ဒီမြင်ကွင်းတွေကိုကြည့်ပြီးစိတ်မကောင်းဖြစ်ရတဲ့ပရိသတ်ငများပြားကတော့ Nate Diaz အနေနဲ့အသက်အရွယ်ရောဒဏ်ရာဟောင်းတွေရဲ့ရိုက်ခတ်မှုတွေကြောင့်ပါရခင်လိုကျင့်ခိုင်မှုမရှိတော့တဲ့ရဲ့တိုက်ခိုက်ရွေလောကကနေသာဝရအနာယူပြီးသူ့ရဲ့ကျမ်းမာရေးကိုအလေးထားသင့်ပြီလို့သုံးသပ်အကြံပြုနေကြပြီဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် Nate Diaz ကိုရောသိကြလားဗျထင်မြင်ချက်လေးတွေကို comment မှာရေးပြသွားခဲ့အောင်